ခုကတော့ ROS ကို install လုပ်ပြီးပြီပေါ့နော်ဒါ ROS2 ကို install လုပ်ခဲ့ပြီ environment မှာလည်းနော် variable တွေဒီမှာ ROS domain ID ဆိုကောင်ပြီးပြီဆိုအခု command line လေးနဲ့ဆန်းအောင် install လုပ်ထားတာအဆင်ပြေမယ်ပြီပေါ့နော်အဲ့တော့ command line လေးဆန်းအောင်ဆိုတော့ဒီ robot operating system မှာ data sim ဆိုတဲ့ simulation လုပ်တဲ့ lake ကို simulation လုပ်တဲ့ package လေးရှိတယ်အဲ့ package မရှိရင်လည်း install လုပ်ရမှာပေါ့နော်ရှိလို့ရှိရင် install လုပ်စရာမလိုဘူးအဲဆိုခါကျဒီအဲ့ package လေး run ကြည့်အောင်နော်အဲ့တော့ဒီမှာတော့ sudo apt install မရှိရင်တော့ install လုပ်လိုက်လို့ပြောထားတာပေါ့နော်တကယ်တော့ install လုပ်စရာမလိုပါဘူး set ထဲမှာရှိပါလိမ့်မယ်เนาะအဲ့တော့အဲ့ package ထဲမှာပါတဲ့ executable ပေါ့เนาะ executable ဆိုတော့ combine လုပ်ပြီးသား run လို့ရတဲ့ node ဒီ file တွေကိုကြည့်ချင်လို့ရှိရင်တော့ ROS2 pkg executable ဆိုပြီးတော့ package name ကိုထည့်ရမှာdata sim เนาะဒါဆိုရင်သူ့မှာ run လို့ရတဲ့ကောင်၄ခုရှိတယ် data sim တော့ draw square mic เนาะ data tally of key data sim node ပေါ့เนาะအဲ့လိုမျိုးဒါဆိုရင် run လို့ရတဲ့ကောင်၄ကောင်ရှိတာပေါ့เนาะအဲ့တော့ဒီကောင်ဒီဘာလို့ခေါ်လဲဆိုတော့ဒီကောင်က package လို့ခေါ်တယ် data sim ကအဲ့တော့ ROS မှာ package တွေအများကြီးရှိတယ်ဒီ package တွေကဘယ်မှာရှိလဲဆိုတော့တို့ဖန်တီးထားတဲ့ workspace မှာရှိတယ်ဒါမှမဟုတ်ဘူးဆိုရင်လည်းတို့ install လုပ်ထားတဲ့ opt ROS ထဲမှာရှိတယ်เนาะ opt ROS ထဲမှာတော့ဒါ humble ဆိုကောင်ရှိတယ်အဲ့ထဲမှာ library တို့ share တို့ share ကိုချက်ကြည့်လိုက်မယ်เนาะဒါဆို package တွေပဲဒီကောင်တစ်ခုက package တစ်ခုပဲအဲ့တော့ parent package လို့ခေါ်တာပေါ့เนาะ desktop full UBD install ROS Humble desktop full လို့ရိုက်လိုက်ကြတဲ့ကောကဒီ dependency package တွေအကုန်လုံးရောက်လာတာပေါ့နော် package တွေပါပဲpackage တွေရောက်လာဆိုတော့ဒီ package တွေကိုသုံးပြီးတို့ရ code တွေဆက်ရေးလို့ရတယ်ဒါမှမဟုတ်ဒီ package ကိုတိုက်ရိုက်အသုံးပြုလို့ရတယ်ဒါမျိုးပေါ့နော်အဲကြောင့်အဲ့ package တွေကိုတည်အောင် terminal မှာလည်းတို့ရတော့ရေးပြီးတယ်အဲ့တော့ package တွေဆို software တွေထည့်ထားတဲ့နေရာပေါ့နော်အဲ့ထဲမှာ software တွေရှိတယ် robot operating system နဲ့ပတ်သက်တဲ့ node တွေ application service တွေဒါမျိုးတွေရှိတာပေါ့နော်အဲ့တော့ဒီ package ထဲမှာ run လို့ရတဲ့ကောင်၄ကောင်ရှိတာပေါ့ဟုတ်ပြီအဲ့တော့တို့ run ကြည့်အောင်ပေါ့နော် run ကြည့်အောင်ဆိုတော့ခါကျတော့ ROS2 to run အဲ့ဒီခါကျတော့သူက ROS2 run ဆိုပြီးတော့เนาะ package run ချင်တဲ့ package ကိုရှိအဲ့ package ထဲမှာ run လို့ရတဲ့ node တွေရှိတယ်ခုန node ၄ခုရှိတယ်เนาะအခုက title ရိုက်ပြီး tab ရိုက်လိုက်တော့ဒါ title နဲ့စတဲ့ node နှစ်ခုရှိတာပေါ့เนาะဒီမှာနှစ်ခုရှိတယ်အဲ့တော့ node တစ်ခု run လိုက်မယ် data sim node ပေါ့เนาะဒါဆိုရင် node တစ်ခု run သွားတာပေါ့เนาะဒါဆိုရင် node တစ်ခု run သွားပြီ node ဆိုတော့ဒီကောင်ကိုပြောတာမဟုတ်ဘူးဒီ graphical user interface ကိုပြောတာမဟုတ်ဘူးเนาะဒါကဘာမှမဟုတ်ဘူးတက် terminal မှာလာပြရတဲ့ဟာတက်ပဲဘာမှမဆိုင် robot operating system နဲ့เนาะ robot operating system နဲ့ဆိုင်တဲ့ကောင်တွေကဘာတွေလဲဆိုတော့ ROS2 node တွေရှိတယ်ဆို node ကိုအရေးတော့ကိုကြည့် node list เนาะဒါဆိုရင် data sim ဆို node ဒီ run နေတယ်ဒါမှ robot operating system နဲ့ဆိုင်တဲ့အလုပ်ပေါ့เนาะဒါကဘာမှမဟုတ် graphical user interface ပေါ့ဟုတ်ပြီအဲ့တော့ဒီမှာ node တစ်ခု run နေတယ်ဒီ node ဘာလုပ်နေလဲဒါမျိုးစစ်ဆေးရမှာဖြစ်တာပေါ့เนาะအဲ့တော့တို့ပြန်ပြောရမယ်ဆို robot operating system ကိုဒါတို့ install ကိုမှန်မှန်ကန်လုပ်ပြီးသွားပြီ data sim run နေပေါ့เนาะဟုတ်ပြီပြီးတဲ့ခါကျတော့တို့ communication အကြောင်းလေးပြောအောင်အဲ့တော့ package ထဲမှာရှိတဲ့ node တွေကတစ်ခုနဲ့တစ်ခုစကားပြောတဲ့အခါ communication လုပ်လို့ရတယ်အဲ့ communication လုပ်တဲ့အချိန်မှာနီလန်က၄မျိုးသုံးလို့ရတာပေါ့နော် topic ရယ် service ရယ် action ရယ် df ရယ်ပေါ့နော်စာအုပ်တွေထဲမှာ document တွေထဲမှာတော့ df ကို communication method တွေထည့်မပြတာတော့တို့စီမှာတော့ထည့်ပြထားတယ်နော်ဘာဖြစ်လို့လဲဆိုတော့ communication လုပ်ရင် communication လို့ပဲတို့ use တာထားပါတော့ဘယ်လိုပဲဖြစ်ဖြစ်အဲ့ program တွေကတစ်ခုနဲ့တစ်ခုစကားပြောတာ topic ရယ် service ရယ် action ရယ် df ဆိုတဲ့နီလန်3ခုရပေါ့နော်အဲ့နီလန်3ခုနဲ့ဒီ df ဆိုတဲ့ကောင်နဲ့ဆို4ခုပေါ့နော်ဒီနီလန်4ခုနဲ့ communication လုပ်တယ်ဟုတ်ပြီအဲ့ဒါဆိုရင်တို့ဒီ ROS ကိုအခြေခံ command line တွေ install အောင်မြင်သွားပြီမို့လို့အခြေခံ command line တွေစစ်ကြည့်အောင်